မင် um ္ဂလာပ so so ါပရိသတ်ကြီးရေဒီတစ်ခါမှာတော့တီနေနဲ့အလားလို့တင်စားကြပြီးတော့မြမဝစ်စုံလေးကိုတာအများဆုံးဝစ်စုံလေးရှိတဲ့မြမမော်ရယ်နဲ့သီယောဆောင်ညာနှင်းရှင်လင်ခေါဒါပေါ့မင်းသမီးလေးเจ้าကိုပြောပြပေးသွားမှာဖြစ်ပါတယ်။သူမကိုတော့အနေအရဝစ်စုံလတ်လတ်လေးနဲ့ဒါပေါ့လို့ပြောတဲ့သီယောဆောင်တယောက်လို့ပရိသတ်တွေကအသိများကြပါတယ်။ဒါပေါ့မင်းသမီးဆိုတာဘယ်လိုဖြစ်ပေါ်လာသလဲဆိုတော့ရိုးမပန်ညွန်ညာ yai ကုရင်နဲ့မင်းသမီးညာနှင်းရှင်လင်ပြောခဲ့တဲ့ dialogue စကားလုံးလေးပဲဖြစ်ပါတယ်။